မြန်မာတရုတ်နယ်ဆက်ရှမ်းပြည်နယ်မြောက်ပိုင်းမွန်ဂိုမြို့နယ်ထဲမှာစစ်ကောင်စီတပ်တွေနဲ့အမန်ဒီအေကုကန်တပ်တို့အကြားဒီရက်ပိုင်းတွင်တိုက်ပွဲတွေပြင်းထန်ထန်ပြန်လည်ဖြစ်ပွားလာနေပါတယ်။မွန်ဂိုမြို့နယ်ထဲကကောင်းလုံနယ်ကောင်းတက်ရွာသားမှာစစ်တင်ပါလာ30ရင်းနဲ့မနက်မှာနှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားနေခဲ့တာပါ။လက်နက်ကြီးလက်နက်ငယ်တွေအပြင်အမြောက်တွင်လည်းပြစ်ခတ
Nama, Napaja, Pipuri, Picamuri, Pipuani de Lu Subare. Picamuriga, yet while I didn't tell I net Pinny the Lu, sitting bala Nasa Guyanea, Pipu a drain, till I dare Lena Gigi, Timambi, Tirakanta U, Tika Dea, Yashi Kerelu, Mongum Yuga, Yami Yapata Uga, Yobare.